3590တက်ကိုတဲ့ဟုတ်လွန်ခဲ့တဲ့3-4ရက်ထဲကပြောပါတယ်3550 356ဘောနော I don't know 3590မပါဘူးကွာအခုတော့3590မှာအကုန်လုံးပေါင်းနေကြတယ်လို့ view အောင်ပါလဲပေါင်းနေကြတယ်လို့ပြောတယ်ဗောနော်အဲ356တက်ကတော့စိတ်မကောင်းစရာတည်ရင်ပေါ့356ကတိုင်မှုကရောကြားတယ်တိုင်မှုကရောအပြင်တိုင်မှုကရောရဲ့သမီး6တန်းကလေးငယ်တန်းตาลีจับไปบ่เนาะอารมณ์เหมมิงลาบาครับเนี่ยเจ้าเนี่ย BB Reaction Channel เนี่ยจูซไลค์ไปครับเนี่ยเจ้าเนี่ย Channel เนี่ยนี่ทุกข์ตะดิ้นทุตะดิ้นติติโกနှင်းစင်ရဲ့တိုင်းမှာတင်ပေးနေတာဖြစ်လို့ဗောเนาะเจ้าเนี่ย Channel ကိုလာရောက်ကြည့်ရှုနိုင်ပါတယ်လို့ဖိတ်ခေါ်လိုက်ပါတယ်เนาะโอเคเจ้าဗီဒီယိုဆက်ပြီးတော့ကြည့်လိုက်အောင်เนาะဒီဆက်လိုက်ရအောင်ဗောဘယ်လိုဒီမှာတာဝန်ရှိလဲဆိုတော့ကျွန်တော်လည်းမပြောတတ်ဘူးဗောဗျာစီး viewer ရအောင်เนาะကျွန်တော်တို့ကတော့ပြောခဲ့ပါတယ်เนาะဒီတရင်တွေကိုမဖြစ်ခင်တရက်တရက်အလိုမှာကျွန်တော်အမြဲတမ်းပြောတယ်တရင်ရလို့ပေါ့နော်ဒါပေမဲ့ကျွန်တော်တယောက်တည်းတရင်ရတာတော့မဖြစ်နိုင်ပါဘူးတရင်တွေရကြမှာပါနော်အဲ့တော့စိတ်မကောင်းစွာနဲ့ပဲပြုံးရတာပေါ့အရင်တို့ Facebook မှာလည်းမပြောနိုင်ဘူးလေနော်မပြောနိုင်ဘူး Facebook မှာလည်း AI စနစ်နဲ့ကန့်သတ်ထားတော့နော်အဲ့356တိုင်ယုံမှုကရုံနဲ့သမီးလေး6တန်းသမီးလေးနဲ့တဒန်းသားလေးနဲ့ကောင်းရာသူကြီးလာပါသေးလို့ပဲကျွန်တော်ကဆူတောင်းပေးပါတယ်ကိုတက်မတော်သားမိသားစုဦးရီဖြစ်တဲ့အတွက်ပေါ့နော်အဲအခုလာပါကစိုင်းတောင်းစိုင်းတောင်းကိုတတိထားပါစိုင်းတောင်းရဲ့ဈေးနာပတ်ဝန်းကျင်မှာ PDF ရောင်းနေပါပြီ PDF တွေအလုံးရင်းနဲ့ရောင်းနေပါတယ်စိုင်းတောင်းတိုင်ရင်အတိုက်ခံရတော့မယ်ကျွန်တော်ပြောတယ်နော်ပြီးရင်ကလေးမျိုးလေးတတိထားပါပေါ့နော်ကလေးမျိုးလေးကြောင်းလဲကျွန်တော်ပြောပြီးပြီเนาะအဲ့တော့ကလေးမျိုးလေးလည်းတတိထားပါကျွန်တော်တို့ဒီတိုင်းပြည်ကိုချစ်တယ်နိုင်ငံလူမျိုးဘာသာသာသနာဓမ္မနဲ့အဓမ္မကိုခွဲခြားနိုင်တဲ့ဓမ္မဘက်ကလူတွေကိုကျွန်တော်ချစ်တယ်အတုပဲဖြစ်ဖြစ်เนาะကျွန်တော်တို့ကကိုကျိုးစည်းဝါးအတွက်မဟုတ်ဘူးကိုအတွက်မဟုတ်ဘူးเนาะကျွန်တော်ရဲ့အကြောင်းကိုသိချင်ပြင်ဦးလင်ကိုစုံစမ်းပါပြင်ဦးလင်တက်နေရကျွန်တော်အကြောင်းကိုကိုသိပါတယ်ကျွန်တော်ဘာမှအထောက်ပံ့မရပါဘူးတက်မတော်ကိုချစ်တဲ့စိတ်ကလေးတစ်ခုတက်မတော်အပေါ်မှာတချို့သောပြည်သူတွေကဘလို့ပဲတက်မတော်ကအမှန်ပဲလုံနေပါလေစေတက်မတော်အမားမြင်နေတဲ့ပြည်သူလူထုတွေလည်းသိအောင်အဲတက်မတော်ဘက်ကလည်းဘာတွေလိုအပ်ချက်တွေရှိနေတဲ့အောက်ခြေမှာအဲ့ဒါလေးတွေကိုကျွန်တော်ကပေါင်းကူးတရားအနေနဲ့အမောင်းအမှန်ပြင်ပေါ့ဗျာအဲ့လိုစိတ်နဲ့ပဲလူတိုင်းပုံမှာပြောပြနေတာပါနော်အဲ့အတွက်စိုင်းတောင်းတတိထားပါတက်မလို့သားတွေဘေးအနေနဲ့ကင်းရှင်းပါစေတက်မလို့မိသားစုညီကောင်မောင်နှမတွေဘေးအနေနဲ့ကင်းရှင်းပါစေအဲ့တော့တော်တော်လေးဆိုးတယ်ဗျာကျွန်တော်တို့ဒီကြမ်းမိချက်ပါဗျာအဲ့တော့တော်လေးဆိုးတယ်ဒီလူ၄ယောက်ဗျာခင်ဗျလူ၄ယောက်ကခင်ဗျအဲ့ဒီရွာတွေကိုပတ်ပြီးတတ်ချက်တို့တတ်သွားတာခင်ဗျစဉ်းစားကြည့်အဲ့တော့ကျွန်တော်တို့အဝတ်အစောကြီးတော့អော်ပါတယ်ဗျာအော်ရန်ကုန်ပြည်လမ်းမှာရှိတဲ့ဒီမြို့တွေရဲ့လုံခြုံရေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဘုဒ္ဓတရားဤဆိုအဖွဲ့မိခိုးတွေမေးပါတယ်အဲ့တော့အဲ့ဒီဒေသမှာလည်းကျွန်တော်တပ်ဖြတ်ခံမှုတွေရှိတယ်ဒါကြောင့်ဘုဒ္ဓတရားဤဆိုအဖွဲ့အနေနဲ့လုံခြုံရေးရှုံးရမ်းမိခိုးတို့ဆောင်းနေပါတယ်ကျွန်တော်မေးပါတယ်အော်တို့ကဆောင်းနေထားပါတယ်ဘာညာပေါ့ဗျာဒီမှာဆောင်းရထားပါတယ်ပုံဘုဒ္ဓတရားဤဆိုအဖွဲ့အဲ့ဒီလိုလာတာခင်ဗျအဲ့လိုပဲတကယ်ခင်ဗျလက်တွေ့မှာအောက်ချီမှာခင်ဗျလေးရနေအများကြီးပဲအော်ဘုဒ္ဓတရားဤဆိုအဖွဲ့ကဒါအဲ့ဒီဒေသမှာလုံခြုံရေးကောင်းကောင်းလုပ်နိုင်ဒီကြောင်းဆရာမလည်းသိတာကြောင်းမရှိဘူးရတပ်ဖို့ဝင်ရင်အဖေနဲ့မိလည်းသိတာကြောင်းမရှိဘူးသိစရာကြောင်းမရှိဘူးအဲ့တော့ကမြအရှိမရောကမြမျိုးပေါ်မှာတော့တတ်ချင်တော့တတ်တာပြောကမြခြေလက်ပူတော်ဆိုးသေးတယ်ကမြကြက်ကလေးတန်ကကလေးတခွေးတန်နွားတဲ့အဲ့လိုတတ်နေကြတာအဲ့တော့ဘာလို့ကြပါလဲတော့၃နှစ်ကျော်နေပြီတော့ကျွန်တော်၃နှစ်ကျော်နေပြီပြည်သူလူထုလည်းရှိသေးခင်ဗျတတ်နေအသက်ခံနေရဆဲဖြစ်တယ်နော်အသက်ခံနေရဆဲပြီကမြတရက်တက်ကိုမတည်ဘူးအဲ့တော့ကျွန်တော်ရှင်းရှင်းပဲပြောမယ်ဗျာဒီဖြစ်စဉ်တွေအားလုံးကလက်ရှိကျွန်တော်ဒီတိုင်းပြည်ကြီးနဲ့အစိုးရအဖွဲ့နဲ့ကျွန်တော်တို့ဒီတက်ဆိုင်ကပြောင်းအစိုးရအဖွဲ့မှာတာဝန်ရှိတယ်ဒါပဲဒါကြောင့်လေသူကအစိုးရလေအုပ်ချုပ်သူအစိုးရအုပ်ချုပ်ကံအစိုးရမှာအုပ်ချုပ်ကံပြည်သူတွေမှာဖြစ်နေတဲ့အရာအလုံးကအုပ်ချုပ်သူအစိုးရနဲ့ပဲတက်ဆိုင်တယ်ကျွန်တော်ဒီလိုပဲပြောအောင်ရှင်းရှင်းလေးခင်ဗျာကျွန်တော်တို့ကအုပ်ချုပ်သူမဟုတ်ကျွန်တော်ကအုပ်ချုပ်ကခင်ဗျားတို့ကျွန်တော်ကအုပ်ချုပ်ကအုပ်ချုပ်ကျွန်တော်အာကိုတာကအုပ်ချုပ်သူအစိုးရအာကိုတဲ့အာကိုတဲ့အာကိုတဲ့ဒီအုပ်ချုပ်တဲ့အစိုးရကလည်းဒီပြည်သူလူထုကိုကျွန်တော်ကောင်းကောင်းမို့မို့ခင်ဗျာအကာအဝယ်ပြုဖို့လိုတယ်ကြာအကာအဝယ်ပြုဖို့လိုတယ်အခုကကျွန်တော်တို့ကပြီးခဲ့တဲ့ကာလတွေကခင်ဗျာစက်တက်ထောက်ခံတာကျွန်တော်အသက်ပေးရမှာလားအဲ့တော့မကာကွယ်နိုင်တော့ဘူးလားတက်မလို့ချစ်တယ်နိုင်ငံတော်ချစ်တာနဲ့ကျွန်တော်အသက်တွေလိုက်ပြီးတော့နေစဉ်ကျွန်တော်ကကြီးလန့်တာစားနေမှာဘဝတွေရောက်နေမှာလားကျွန်တော်တို့ကလက်မထောက်အောင်ပါလေငါတို့တက်မလို့ချစ်တဲ့သူတွေကဘာလို့ညမနိုင်ငံရဲ့တစ်ဖွဲ့ချစ်တဲ့သူတွေဘာလို့နိုင်ငံတော်ချစ်တဲ့သူတွေ
အဲ့လိုလက်မထောင်ပါလေအခုကခင်ဗျားကလည်းအရင်တော့ကျွန်တော်တို့ကဒီတက်မတော်ထောက်ခံဝင်သွားခဲ့တဲ့သူတွေနိုင်ငံရေးပါတီဝင်တွေအခုကကြောက်နေရအဲ့ချိန်မှာဘသူလူစိမ်းဖြစ်မလဲကြောက်နေရကဲအဆုဒီလူတွေကြောက်နေတော့မကြောက်အောင်ဘယ်လိုလုပ်ပါလဲမကြောက်အောင်လုပ်နိုင်တဲ့အစီအမံလဲအဲ့ဒီတိုင်းနိုင်ငံအစိုးရဘက်နဲ့အဲ့ဒီတိုင်းမှာကြီးလုံချုံကြီးကိုဥဆောင်နေတဲ့ပုံကူတွေမှာပဲတောင်းရှိတယ်ဗျအဲ့တော့မှောက်သွားပြီးတော့ဘာလုပ်လဲဩဆိုကားတွေနဲ့ရောက်လာဩဩဆိုရောက်လာအာအမဒီစလူဆေးလာဒီမှာတန်နေရနေဆေးလာဆေးလာပြီးတော့လည်းမမိဘူးပြနေတာအဲ့လိုကျွန်တော်တော်ဆိုးတယ်ဗျကျွန်တော်ကဒီဆရာချမတွေအတက်ပြကြတာကျွန်တော်လက်ကမခံဘူးလက်ကမခံဘူးကျွန်တော်အဲ့ရတော့အရင်စိတ်ဆိုးတယ်တော်တော်စိတ်ဆိုးတယ်ကျွန်တော်အခုကဗျရှင်းပြမယ်ခင်ဗျဒီကိစ္စတွေအားလုံးကတိုင်းနိုင်ငံဆိုးပါမတောင်းရှိတယ်ဟုတ်တယ်လေဘကူတိုင်းပြည်ကြီးဆိုးပါမတောင်းရှိတယ်ကြိုက်ကြံကြိုက်ကြံဘကူတိုင်းပြည်ကြီးဆိုးပါမတောင်းရှိတယ်တော့အဲ့တော့ကျွန်တော်အခြားနိုင်ငံတွေမှာဆိုရင်ပြည်သူပြည်သားတွေဒီလိုတက်ပြကြတယ်အဲ့မှာရှိတဲ့ဝင်ကြီးတွေကနှုတ်ဖက်လိုက်တာဒီမှာတော့လုံးဝမနှုတ်တော့ဘူးကျွန်တော်ကြိုက်ကြံကျွန်တော်တော့စိတ်ဆိုးတယ်ဘာဖြစ်လဲခင်ဗျကျွန်တော်တို့စာတင်တဲ့ဆရာချမတွေကတက်ပြကြတာပါတယ်ဗျကွာဘလောက်ကျင်တာပေါ့ကွာကျွန်တော်တို့ငယ်တုန်းကစာသင်ခဲ့တဲ့ဆရာမဆရာမတွေကတွေးပြကြခဲ့ရတယ်ဗျကျွန်တော်တို့အဲ့လောက်လာပြီးကျွန်တော်ပရိသိတ်ညာပါလားအဲ့လောက်လာပြီးကျွန်တော်တို့ကဟိုဘာပြောပြရမှာလဲဗျကျွန်တော်တို့ဆရာဆမတွေကအသက်ခံတယ်မှာပါတယ်ဗျစာသင်ခဲ့တဲ့ဆရာဆမတွေထို့တူပါပဲကျွန်တော်တို့ဒီ2023ခုနှစ်ဖေဖော်ဝါရီလ17ရက်နေ့ကလည်းတာဝတီခိုင်ကတက်တော်ကြီးအားဌာနကတာဝန်ထမ်းဆောင်နေကြကုန်တော့တိတ်အုပ်ကြီးဦးကျော်ဆန်းဝင်းပြီးကျွန်တော်ချောင်းခေါင်ကျော်စွာဝင်းစင်ဆရာအောင်စင်ကိုစေးခုတဲ့ဆရာအောင်ဦးစော်ဝင်းလက်ထောက်စစ်စေးခုဆရာအောင်ဦးတန်နိုင်ထွန်းနဲ့စင်ကောင်းဦးခင်ရင်တို့၅ယောက်ကိုကျိုးပင်ကောင်းမျိုးနဲ့ကုန်းကြီးပါအနီးမှာ PDF ကတက်ဖြတ်သွားတယ်အကုန်လုံးပေးသွားတယ်ဆိုင်ရည်တွေလည်းယူသွားတယ်ကုန်းတွေလည်းယူသွားတယ်အဲ့လိုဖြစ်တယ်အဲ့ဒီဒီသားမှာအဲ့လိုဖြစ်တယ်အဲ့တော့တော်တော်လေးကိုစိုးပါတယ်ပြီးခဲ့တဲ့ဒီပြီးတော့ဒီလက်ဘရန်မျိုးနဲ့2023ခုနှစ်ဒီမှာ28ရက်နေ့ကလည်းလက်ဘရန်မျိုးနဲ့မောင်ရင်ကြည့်ပါအုပ်စုမှာလည်းသုံးလုံးမြိုင်လူတက်မှုတွေဖြစ်တယ်။ညာရွေးကအဲ့ဒီဂျိုးမှာပေးရတယ်ခင်ဗျာသူနေမနေအဲ့လက်ဘရန်အေရီယာတွေမှာပေးနေရဒီလိုတက်ပြခဲ့တာမနေဘူးခင်ဗျာကြည့်ရည်ဒီကဖေဖော်ဝါရီလ17ရက်နေ့ကနိုင်ငံဝန်ထမ်းတွေညာအညာဝန်ထမ်း9ယောက်တက်ပြခံတည်တာပဲချိန်နေတာခင်ဗျာဘာလို့လဲကျွန်တော်မသိဘူးကျွန်တော်သိတာတော့ကိန်းကနေပြည်သူတက်ပြခံနေရတဲ့ကိန်းကနေကျွန်တော်ကကျွန်တော်တို့ professional အလုပ်ကကျွန်တော်ကမီဒီယာအလုပ်ပြည်သူလူထုကိုကျွန်တော်ဘယ်လိုမျိုးနားလဲအောင်ရှင်းပါမယ်ကျွန်တော်နားလဲကျွန်တော်နားလေတာပြည်သူလူထုကိုကျွန်တော်ဘယ်လိုရှင်းပြမလဲအဲ့ဒါဆိုအဲ့အဲ့ဒီအလုပ်ကိုကျွန်တော်နားလေတယ်တရင်ကိုကျွန်တော်ဘယ်လိုပြောမလဲကျွန်တော်နားလေတယ်ကျွန်တော်လို့ကျွန်တော်ဖြစ်တဲ့တရင်ကိုကျွန်တော်အချက်လက်နဲ့တင်ပြပါကျွန်တော်လို့အဲ့တော့ဘိုးလိုက်ကြရင်စွားဝဲနဲ့ဘိုးလိုက်ကြရင်စွားဝဲကဘယ်လိုမျိုးပြည်သူတွေထပ်ပြီးအကာဝဲပြီးပါလဲအကာဝဲပြီးပါလဲအဲ့တော့ဗျာကျွန်တော်တို့ရှင်းပါဗျာအခြားနိုင်ငံတွေမှာတော့ပြည်သူလူထုတည်ရင်ကျွန်တော်အဲ့ရောက်ဝင်နှုတ်ထွက်တယ်လားနှုတ်ထွက်လိုက်တာနှုတ်ထွက်တာပဲအဲ့လိုရှိတယ်ဗျာနှုတ်ထွက်ရင်နောက်လူတယောက်ရောက်လာတယ်ဒီမှာတော့မဆွေဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะဗီဒီယိုအစားဆုံးကြည့်ပြီးတဲ့သူရောက်ဆိုင်ကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမယ်เนาะအားလုံးပဲ God bless you all